Hello မင်္ဂလာပါ WIT-Academy channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာရောက်နိုင်ဦးဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်ပြောပြပေးသွားမှာကတော့ Adobe Illustrator ရဲ့ Mash Tool ဘယ်လိုလုပ်ပုံကိုကျွန်တော်ပြောပြပေးသွားပါမယ်တကယ်လို့လူချင်းမင်းတို့ကရှေ့က video lesson တွေကိုမကြည့်ရသေးဘူးဆိုရင်ဒီအောက်က description မှာကျွန်တော်တို့ပေးထားတဲ့ link ကနေဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျ Okay ဆက်သွားလိုက်အောင်ပါနော်ဒီနေ့ကကျွန်တော်ဒီ Mash Tool ပေါ့နော်တုံးတုံးလေးကိုပြောပြပေးတော့မယ်ပေါ့နော်ဒီမှာကျွန်တော်ဒီ flat design လေးပေါ့နော်3D design ပေါ့ပြောရရင် 3D လိုမျိုးပုံစံမျိုးကျွန်တော်ဆွဲပြပေးထားပါတော့အဲ့လိုပုံစံမျိုးကျွန်တော်ကတစ်ချက်ဆွဲပြမယ်ပေါ့နော်ပြီးတော့ဒီ Mash Tool ရဲ့တော်တော်များများတုံးကြတဲ့ဟာကျွန်တော်ဘယ်လိုပြင်နေရမှာလဲဆိုတော့ကျွန်တော်တို့ဒီအတီးပုံဆွဲတာတို့ပေါ့နော်တီးပုံစံတွေဆွဲတာပြီးတော့ဒီကျွန်တော်တို့ဒီအလင်းပေါ့နော်အလင်းထိုးထားတဲ့ပုံစံမျိုးပေါ့နော်အလင်းအောင်ထိုးထားတဲ့ပုံစံမျိုးအယောင်ထဲတာတော့ပြီးတော့ဒီကျွန်တော်တို့ပေးနာဒီအစွန်းနာလေးပေးနာလေးပေါ့နော်ဒီပေးနာလေးတွေမှာအယောင်ထဲတာတို့ဒီအရိပ်ထဲတာတို့အဲ့လိုမျိုးလေးသုံးလို့ရတယ်ပေါ့နော်ပြီးတော့ဒီ colorful ဖြစ်တဲ့ပုံလေးမှာလည်းကျွန်တော်တို့ကဒီ Mash Tool ကိုသုံးပြီးတော့ဗာနေလို့ရတယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်ဒီပေါ့နော်ဒီ survey ပုံလေးကိုကျွန်တော်ကဆက်ပြပေးတော့မယ်ပေါ့နော် Okay ပထမဆုံးကျွန်တော်က ellipse ကိုထုံးမယ်ပေါ့နော်ellipse ရပြီဆိုရင်အယောင်ပြောင်းမယ်ပေါ့နော်အယောင်ကကျွန်တော်ကဒီဟာကိုမတုံးမနဲ့ကျွန်တော်ဒီမှာထောက်ထားတဲ့အယောင်တုံးမယ်ပေါ့နော်ဆိုတော့အယောင်ပြောင်းချင်တယ်ဆိုရင်ဒီ eye drop tool ကိုတုံးလို့ရပါတော့သူကိုတစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်လိုချင်တဲ့နေရာကိုကျွန်တော်ထောက်လိုက်နဲ့ထောက်ရမှာပါနော်ဒါကြောင့်ထောက်လိုက်တဲ့ချိန်မှာသူကအယောင်ပြောင်းမတော့ဘူးလို့ဘာလို့လဲဆိုတော့ကျွန်တော်ကlayerကို select မလုပ်ထားတာပေါ့နော်ဒီကျွန်တော်ကဒီ survey ပုံကိုကျွန်တော်ကအယောင်ပြောင်းချင်တယ်ဆိုရင်အရင်ဆုံး select လုပ်ပေးရမှာပေါ့နော် select လုပ်ပြီးမှအယောင်ပြောင်းမှာပေါ့နော်ဆိုတော့ကျွန်တော်က select လုပ်လိုက်ပြီးရင်ပြန်နေလိုက်မယ်ဆိုရင်ပြောင်းသွားရပါတော့ Okay ပြီးရင်ကျွန်တော်တို့Mash Tool ကိုသုံးတော့မယ်ပေါ့နော် Mash Tool ကသူကဒီကျွန်တော်တို့နေရာမှာအစင်အောင်ထိုင်လို့ရှင်သူကဒီလိုမျိုးလေးထွက်လာမယ်ပေါ့နော်ဒီ line လေးထွက်လာမယ်ပေါ့နော်ပြီးတော့ကျွန်တော်နောက်တစ်ခုထောက်လိုက်မယ်ဆိုရင်အဲ့လိုမျိုး line လေးထွက်လာမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီ customize လုပ်တာပေါ့နော် customize လုပ်တာပေါ့နော်ကျွန်တော်လိုချင်တဲ့နေရာအဲ့လိုမျိုးမဟုတ်ဘဲနဲ့ beginner တွေအတွက်ဆိုရင်ကျွန်တော်တို့ကဘယ်ဟာသုံးလို့ရလဲဆိုတော့တစ်ခုချင်းစီအဲ့လိုမျိုးလောက်တာမဟုတ်ဘဲနဲ့ကျွန်တော်ဒီ object ကနေပေါ့နော် object ကနေကျွန်တော်တို့ create gradient mesh ဆိုတဲ့ဟာသုံးလို့ရတယ်ပေါ့နော်အဲကျွန်တော်ကဒီဟာကိုသုံးမယ်ပေါ့နော်နှိပ်လိုက်လို့ရှိရင်ဒီမှာကျွန်တော်တို့က row ၄ခု column ၄ခုအဲ့မှာအရေးအတွက်ကိုတော့ကျွန်တော်တို့ကြိုက်တယ်လို့ပြောင်းလို့ရတယ်ပေါ့နော်အဆင်ပြေမဲ့အရေးအတွက်သုံးလို့ရတယ်ပေါ့နော်ကျွန်တော်ကတော့ကျွန်တော်ရဲ့ survey ကအရွယ်စားအဲ့လောက်ပဲဆိုတော့ကျွန်တော်ကကျွန်တော်ကအယောင်လေးအများကြီးမထည့်ဘူးပေါ့နော်ဆိုတော့ဒီ row ကိုလည်း၄ခု column ကိုလည်း၄ခုပဲထားမယ်ပေါ့နော်ပြီးရင် okay နေမယ်အဲ့လိုမျိုးလေးရလိုက်ပေါ့နော်ပြီးရင်ကျွန်တော်ကဒီနားလေးမှာဖြူဖြူလေးထည့်မယ်ပေါ့နော်ကျွန်တော်ထည့်ချင်တဲ့နေရာကိုကျွန်တော် select လုပ်ရမှာပေါ့နော် click နှိပ်ပေးရမှာဘယ်လိုနေရာလဲဆိုတော့ကျွန်တော်ဒီအဆက်လေးရှိပေါ့နော်အဆက်လေးကိုကျွန်တော်တို့က click လုပ်ပြီးလို့ရှိရင်ပြီးတော့အယောင်ကျွေးလိုက်လို့ရှိရင်သူကအယောင်ဝင်တော့မယ်ပေါ့နော်ဆိုရင်ကျွန်တော်ကဒီနေရာလေးမှာကျွန်တော်အဖြူထည့်မယ်ဆိုရင်ကျွန်တော်ဒီမှာ select လုပ်click နှိပ်ပြီးလို့ရှိရင်ဒီ sweat ထဲမှာအယောင်လေးရှိပေါ့နော်ကျွန်တော်အဖြူရွေးလိုက်မယ်ဆိုရင်အဖြူလေးရသွားပြီပေါ့နော်ပြီးတော့ကျွန်တော်ဒီနားလေးမှာအဖြူလေးထပ်လို့ချင်တယ်ဆိုရင်လည်းရတယ်ဒါဘယ်လိုလုပ်လဲဆိုတော့ click နှိပ်လိုက်လို့ရှိရင်ဒီမှာအဖြူလေးထပ်ထွက်လာပြီပေါ့နော်ပြီးရင်ကျွန်တော်ဒီနားလေးမှာထည့်မယ်ပေါ့နော်ပြီးရင်ဒီမှာ select နှိပ်ပြီးရင်အဖြူကိုပြန်နှိပ်ပြီးရင်အဲ့လိုမျိုးလေးရလိုက်ပါပြီးတော့ဒီနားလေးမှာလည်းကျွန်တော်ကထည့်မယ်ပေါ့နော်ပြီးရင်ဒီနားလေးမှာကျွန်တော်က click နှိပ်မယ်ပြီးရင်
အဖြောင်းလေးထည့်မယ်အဲ့ဆိုရင်ဒီလိုမျိုးလေးရလာပြီပေါ့နော်အဖြောင်းလေးဒီလိုမျိုးပုံစံရလာပြီပြီးရင်ကျွန်တော်ကဒီနာလေးမှာကျွန်တော်ကshade လေးထည့်မယ်ပေါ့နော်ဒီ shadow နည်းနည်းလေးထည့်မယ်ပေါ့နော်ဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီမှာ lasso tool ပေါ့နော်ဒီဟာကိုတောင်းမယ်ဒါကြတော့ကျွန်တော်တို့ select လုပ်ပါပေါ့နော်ဘယ်နေရာမှာ select လုပ်ချင်လဲဆိုတဲ့ဟာလိုမျိုးပေါ့နော်ကျွန်တော်ကဒီနာလေးမှာ select လုပ်မယ်ပေါ့နော်ဆိုရင် okay အဲ့နာတော့မှကျွန်တော်ကအယောင်ထည့်မယ်ပေါ့နော်အရေးလေးထည့်မယ်ပေါ့နော်ဆိုရင်ကျွန်တော်ကဒီမှာအယောင်ပြန်ရွေးမယ်ပြီးရင်ဒုထက်နည်းနည်းအယောင်ရင်းတဲ့ဟာကိုတောင်းမယ်ပေါ့နော် okay ဒီနာလေးမှာအရေးလေးထွက်လာပြီပေါ့နော်ပြီးတော့ဒီနာလေးမှာကျွန်တော်ကနည်းနည်းလေးထည့်မယ်ပေါ့နော်အယောင်နည်းနည်းထည့်မယ်ဆိုရင်ကျွန်တော်ကဒီ Mash Tool ကိုပြန်လုပ်မယ်ပေါ့နော် Mash Tool ကို click နှိပ်ပြီးလို့ရှိရင်ဒီမှာခုနပြောရတဲ့အတိုင်းကျွန်တော်တို့ချက်ချင်းတဲ့နေရာကို click နှိပ်မယ်ပြီးရင်ခုနအယောင်ပေါ့နော်ဒီထဲကရွေးတာမဟုတ်ဘဲနဲ့ကျွန်တော်တို့ eye drop နဲ့လည်းတွားလို့ရပါဘူး eye drop ကိုယူပြီးတော့ဒီနားလေးမှာ click လုပ်ပြီးလို့ရှိရင်ဒီမှာအယောင်လေးဝင်သွားပါတော့ okay အဲ့လိုမျိုးပေါ့နော်ဒါ 3D ပုံစံမျိုးလေးရလာပြီပေါ့နော် software ပုံစံမျိုးလေးဟုတ်ကဲ့ဒီနေ့ lesson ကတော့ဒီလောက်ပဲပေါ့နော်ကြည့်လို့ချင်းမင်းတို့ကလည်းဒီ video လေးကြည့်ပြီးတော့ကျွန်တော်တို့တစ်ချက်လုပ်ကြည့်ပေါ့နော်ပြီးရင်နောက်တစ်ပတ်မှာကျွန်တော်ကဒီနောက် lesson မှာကျွန်တော်ကဒီလိုအတီးပုံလေးတွေဆွဲပြမယ်ပေါ့နော်အဲ့ချင်းကြိုင်ကျွန်တော်တို့ထပ်တွေ့ကြမယ်ပေါ့နော်ဟုတ်ကဲ့ကြည့်စုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်